阿沙丹、阿拉菲耶，今天晚上要等对了吗？阿 C S S 那天那里在北瑞州办龙节呀，耍龙族出街来的呢。俺那里把这个三六五也没了，五角是呀个表来的呢。再来的那个拿钱继续往马屁扒嘞。明个老板娘，这个2016年10月8日那夜，你妈在为1380年把我拉去做那夜，跟你屋里人家。 除了这阿沙丹、阿拉菲耶မြန်မာပိုင်းစီစဉ်တွေကိုရန်ကုန်မြို့ RFA ရုံးကနေတိုက်ရိုက်ထုတ်လွှင့်နေပါပြီကျွန်တော်ကတန့်စင်ပါကျွန်မတက်စုအောင်ပါဒီနေ့ညအတွက်သတင်းတွေကိုစပြီးတော့ပြောပြပေးပါမယ်ရှင်ရှမ်းပြည်မြောက်ပိုင်းနမတူမြို့နယ်ပန်လုံရွာထဲမှာမင်းညကရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS SSA နဲ့တအန်းမျိုးသားလွတ်မြောက်ရေးတပ်မတော် TNL တို့တိုက်ပွဲဖြစ်ပွားခဲ့ပြီးပြည်ခတ်မှုတွေကြောင့်ပန်လုံရွာသား2 ဦးတနက်တန်ရာရရှိခဲ့တယ်လို့ရွာလုံးကျွတ်လဲတီပေါ်မြို့ပေါ်ကိုထွက်ပြေးနေကြတယ်လို့သိရပါတယ်တီပေါ်မြို့ပေါ်ကိုရောက်ရှိလာသူ200ကျော်သွားပြီလို့တီပေါ်မြို့အခြေဆိုင် SNL ပါတီတွင်မှုဆိုင်းလောင်ဆိုင်ကပြောပါတယ်ပန်လုံရွာထဲမှာကိုပြည်ခတ်မှုတွေ ရှိရဆိုဒီမှာထိတယ်ဗျာပန်လုံရောင်ထဲမှာဖြစ်တာဗျာစပြေးလာတဲ့ရောင်သားတွေပြောပြချက်ရတယ်ဒီနှစ်ဖွဲ့ကဟိုမတည့်တဲ့ဖွဲ့နှစ်ဖွဲ့ဖြစ်နေတော့ကြတော့သူတို့ပဲချိန်ရတာသူတို့နှစ်ဖွဲ့ပဲရှိတယ်ဗောနော်ဒီမှာဟိုကအစိုးရတက်မတော်လည်းရှိတယ်ဒါပေမဲ့ဟိုချိန်ရတော့တယောက်ချောင်းနေတော့ဒီနှစ်ဖွဲ့ပဲဖြစ်နေရလို့အဲ့လိုလေသူတို့ရောင်သားတွေပြောပြချက်ရတိရတယ်ဗျာဟုတ် RVS နဲ့ပြန်ရတယ်ဗောကျွန်တော်တို့မင်းညအထိကကျွန်တော်ဒီဘောအဲဘိုးတော်ကြောင့်ကိုဖုန်းကြောင့်ကိုရောက်လာတာတော့193ဦးရှိတယ်ဗျမင်းကည7:00 နာရီဆင်းချုပ်ပါဒီနေ့ဆိုရင်200ကျော်သွားပြီဗျဟုတ်ပန်လုံရွာထဲမှာမင်းည9:00 နာရီခွဲဝင်းကျင်လောက်မှာပြစ်ခတ်ကြတာဖြစ်ပြီးဒေသခံတဦးဖြစ်တဲ့အသက်54နှစ်အရွယ်ဦးဆန်ထွန်းရဲ့ရင်ဘတ်ကိုတိုက်ပွဲကလာတဲ့တနက်ကြီးထိမှန်ခဲ့တယ်လို့အသက်25နှစ်အရွယ်ရွာသားဆိုင်းမှုရဲ့ညာဘက်လက်ဖြံကိုလည်းထိမှန်ခဲ့တယ်လို့သိရပါတယ်တန်ရသူ2 ဦးဟာဆိုရင်လက်ရှိသီပေါစေယုံမှာစေကူတနေပြီးမန္တလေးစေယုံကိုပို့ဖို့စီစဉ်နေတယ်လို့လည်းသိရပါတယ်ထွက်ပြေးလာသူတွေဟာတီဘောမြို့မှာရှိတဲ့ဘိုးတော်ကျောင်းမန်လီကျောင်းစတဲ့ဘုန်းကြီးကျောင်းတွေနဲ့နီးစပ်ရာဆွေမျိုးတွေအိမ်မှာခိုလုံနေကြရပါတယ်ရှင်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုလာမယ့်ရွေးကောက်ပွဲတွေမှာဆက်လက်ဝင်ရသွားမယ်လို့ NLD ပါတီရဲ့ဒဂုံမြို့နယ်လုံမှုဆောင်တာဝန်တွေကနေမနေ့ကရက်ဆိုင်ခံလိုက်ရတဲ့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်စရာကပြောပါတယ်သူ့အနေနဲ့ပါတီတာဝန်တွေမရှိတော့ပေမဲ့ပါတီဝင်ဖြစ်ဆက်ရှိနေဦးမယ်လို့ဦးကျော်စရာကပြောပါတယ်ကျွန်တော်ကတော့ဒီ2020လဲကျွန်တော်ကဒီပါတီကိုဝင်ရပေးမှာပဲလေကျွန်တော်ရုပ်ကောက်ပဲမပြန်ခဲ့တဲ့တိုင်တော့ပါတီမှာပဲကျွန်တော်ဝင်ရပေးမှာလွတ်တော်ထဲမှာပဲလွတ်တော်တာဝန်ပေါ်ကျွန်တော်ရဲ့မေကျဲဝင်းမြမေကွန်းနေကျွန်တော်တင်တဲ့အဆိုတွေကိုပိတ်ဆို့ထားမယ်ဒီလိုပဲဟိုပါပေါ့လေဟိုရက်ဆိုင်ထားမယ်ဆိုတော့အဲ့ဒါလေး